organic spicy တဲ့မာလာရှန်ကောနဲ့ organic ဖြစ်တာနဲ့ဘာဆိုင်လို့လဲအားလုံးပဲမင်္ဂလာပါရှင်ကိုဗလကနေပြန်လဲကြိုဆိုလိုက်ပါတယ်ကိုအခုရောက်နေရက84-33 B တောင်းမှာရှိတဲ့ organic spicy ဆိုတဲ့မာလာရှန်ကောဆိုင်ရောက်နေရဖြစ်ပါတယ်အမှတရားမိတာက organic နဲ့မာလာရှန်ကောနဲ့ဘာဆက်လို့လဲပေါ့နော်ဂုံဆက်စွန်ရင်းနဲ့တိလိုက်ရတာတခုကသူတို့စီမှာရှိတဲ့ဒီအတီးနံနဲ့ဟင်းနှင်းရွက်တွေအကုန်လုံးက organic ချန်ထွက်အတီးနံတွေပို့ပဲတုံးထားတာတိလိုက်ရတယ်အဲ့ဟာတင်မကသေးဘူးအဓိကဒီမာလာရှန်ကောအနှစ်ပေါ့နော်မာလာရှန်ကောအနှစ်ကတဘာဝပစ္စည်းတွေနဲ့မဟုတ်ပဲနဲ့ chemical တွေနဲ့အသုံးပြုပြီးတော့မှချက်လုပ်ထားတဲ့အနှစ်တွေလည်းရှိတယ်ဆိုတော့ကိုကတိလိုက်ရတယ်ဒါပေမဲ့ဒီ organic spicy မှာကျတော့အဲ့လို chemical ဓာတုပစ္စည်းတွေနဲ့ပြုလုပ်ထားတဲ့အနှစ်တွေကိုလုံးဝမသုံးဘူးသူတို့ကိုယ်တိုင်တဘာဝ organic ကနေထွက်တဲ့ငရုတ်သီးတွေအနှစ်တွေနဲ့ပဲပြုလုပ်ထားတာကိုသိလိုက်ရတယ်ပြီးတော့ဒီအနှစ်တွေကိုလည်းသူတို့စက်ရုံကနေကိုယ်တိုင်ထုတ်တယ်အနှစ်ထုတ်လေးတွေလည်းတီးသက်ရောင်းတယ် chemical ဓာတုပစ္စည်းတွေကနေလုပ်တဲ့အနှစ်ထုတ်နဲ့ organic ငရုတ်သီးတွေဟင်းခက်အမွေးကြိုင်တွေကနေလုပ်တဲ့အနှစ်ကဘာကွာလဲဆိုတော့ဒီ chemical တွေကအနံ့အရတာအရန်ပြင်းတယ်အရန်မွေးတယ်ပြီးအယောင်လည်းအရန်ရဲတယ် organic တဘာဝပစ္စည်းတွေကနေလုပ်တဲ့အနှစ်ကကြတော့အယောင်လည်းအရန်မရဲဘူးအနံ့လည်းအရန်မပြင်းဘူးဒါပေမဲ့စားလို့ကောင်းတယ်အခုလူငယ်တွေမှာအဖြစ်များနေတဲ့ကင်ဆာတွေကဒီ chemical product တွေစားသုံးမိရင်ကနေပြီးတော့မှဖြစ်တာပေါ့နော်ဒါကြောင့်ဒီလိုမျိုး organic ကနေပြုလုပ်တဲ့မာလာရှန်ကောတွေစားတာကယောဂအနေတွေကနေပြီးတော့ကာကွယ်ပြီးသားလည်းဖြစ်တယ်ဒါကြောင့် organic spicy ကဘုံစိတ်ချလက်ချအစားလို့ရတဲ့အဆိုင်နဲ့ပါပါတယ်ပေါ့နော်အခုရောဒီဆိုင်ကအခုမှပေါ်လာလည်းမဟုတ်ဘူးမာလာရှန်ကောတွေစခစ်စားပြီးဆိုရဲ2018လောက်ကတည်းကဒီဆိုင်လေးကရှိနေခဲ့တာပါအခုတော့ decoration အပြင်အစင်လေးတွေပြန်ပြောင်းထားတယ်ပို့ပြီးတော့မှလည်းလင်းသွားတယ်အပင်လေးတွေလည်းပိုများလာတယ်ခုကတော့အခု version ကိုပို့ပြီးတော့မှကြိုက်ပါတယ်ဆိုင်အပြင်ဘက်မှာလည်းကိုက coffee ဆိုင်လေးရှိတော့မာလာရှန်ကောစားပြီး coffee လေးတောက်လို့လည်းရတယ်မာလာရှန်ကောကတော့ organic spicy ရဲ့ signature ဆိုပေမဲ့မာလာထန်နဲ့မာလာမောက်ချိုက်ကိုလည်းမီနူးအသစ်အနေနဲ့ထပ်တိုးထားတယ်ခုကတော့ဒီမာလာထန်ကိုပို့ကြိုက်တယ်ဘာလို့လဲဆိုတော့နောင်တို့ကတော့စိတ်လေးနဲ့ပို့ပြီးတော့မှစားကောင်းတယ်ဒီမာလာထန်နဲ့ကစုံဥခောက်ဆွဲနေရတော့အရန်လိုက်ဖက်တယ်မာလာရှန်ကောဆိုရင်တော့ကြက်ဥခောက်ဆွဲနဲ့အလိုက်ဖက်ဆုံးပဲမာလာထန်စားကောင်းရခြင်းရဲ့နောက်ထပ်လျှို့ဝှက်ချက်တစ်ခုကအယိုးပြုတ်ရည်ကို collagen ထွက်တဲ့အထိ12နာရီကြာအောင်ပြုတ်ထားတာတဲ့မန်လေးသူမန်လေးသားမှန်နေဆိုရင်တော့ organic spicy ကိုတစ်ခေါက်လောက်တော့ရောက်ကြမယ်လို့ကိုကထင်ပါတယ်ရောက်ဖို့သိရင်လည်း top try ကြီးကိုကိုက recommend ပေးပါတယ်ဆိုတော့ကိုရဲ့ vlog လေးကဒီလောက်ပါပဲရှင်နောက် vlog ဒီမှာပြန်တွေ့ကြမယ်အားလုံးပဲ bye နည်းနည်းပေး